အားလုံးမင်္ဂလာပါဒီဇိုင်နာဆိုင်ရဲ့အခြေခံ sequence online သင်တန်းကနေကြိုဆိုပါရစေဒီနေ့မှာတော့ပေါ့နော် sequence ထိုးလို့ရှိရင်ဘယ်လိုတွေပြင်ဆင်ထားရမလဲဆိုတာကိုဒီနေ့မှာပေါ့နော်ပြောပြပေးသွားမှာဖြစ်ပါတယ်ခေရဆိုလို့ရှိရင်အားလုံးပဲအဆင်သင့်ဖြစ်ပြီလို့ထင်ပါတယ်အဲ့လိုဆိုရင်စလိုက်ကြအောင်နော်ရင်ဆုံးပေါ့နော်ဆိုတော့ဗာလေအဲ့ဒီချိန်ခွင်းလေးယူမယ်ပြီးလို့ရှိရင်ပိတ်စတစားပေါ့နော်လိုပါဖြစ်ပါတယ်ပိတ်စတစားဆိုတော့ပေါ့နော်ချိန်ခွင်းလေးနဲ့ထည့်လို့လောက်မဲ့ပိတ်စပေါ့နော်ပြီးလို့ရှိရင်ဆိုတော့အဲ့ဒီရဲ့ပိတ်စပေါ်မှာမြင်းဖြောင်းလေးဗာလဲဆွဲမယ်ပေါ့နော်ပိတ်စယူတဲ့အခါမှာဆိုအလားဖက်မှာထိုးအောင်ဖြစ်တဲ့အတွက်ပေါ့နော်ဒီအလားပေါ်မှာခုလိုမြင်းချောင်းလေးဆွဲရမှာဖြစ်ပါတယ်နော်မြင်းချောင်းနေရကွာဝေရတော့ပေါ့နော်ဒီပေတံတပြားစာပေါ့နော်ဟုတ်ပါတယ်လက်မနဲ့ဆိုရင်တော့တလက်မပေါ့နော်စီတီနဲ့ဆိုရင်3 cm ဖြစ်ပါတယ်နော်โอเคဒါဆိုလို့ရှိရင်ဆရာတို့မြင်းချောင်းလေးတွေအခုလိုမျိုးလေးဘာလို့ထားမလဲဆိုရင်ဆွဲထားမှာဖြစ်ပါတယ်ပြီးလို့ရှိရင်တော့ဘာလို့ဆိုတော့ဘာလို့မလဲဆိုရင်ချိန်ခွင်းထဲကနေပြီးတော့အတွင်းချမ်းလေးကိုထုတ်လိုက်မယ်အတွင်းချမ်းလေးထုတ်ပြီးတော့ဘာလို့မလဲဆိုလို့ရှိရင်ပိတ်ဆိုင်ရဲ့အောက်ကပေါ့နော်အဲ့ဒီမြင်းချောင်းလေးနားမှာအခုလိုလေးဆက်ထားလို့လေးထားလိုက်မယ်ပေါ့နော်ပြီးလို့ရှိရင်အဲ့ဒီရဲ့အပြင်ဘက်အခွေချင်းကိုပေါ့နော်အခုလိုလေးဘာလို့လိုက်မလဲဆိုရင်ဖိချလိုက်မှာဖြစ်ပါတယ်ဖိချတဲ့အခါမှာပေါ့နော်ပိတ်စာကိုဆိုတော့ပေါ့နော်တင်းတင်းလေးဖြစ်အောင်အရင်ဆုံးလှုပ်ထားမယ်ပေါ့နော်တကယ်လို့မတင်းဘူးဆိုလို့ရှိရင်ပိတ်စာမတင်းမချင်းဘာလို့ပေးမလဲဆိုရင်လှုပ်ပြရမှာဖြစ်ပါတယ်နော်အခုလိုလေးတင်းတင်းလေးဖြစ်မှာပါပြီးလို့ရှိရင်ဘေးနားကဒီကြက်တဲ့ဟာလေးပါတယ်ပေါ့နော်အဲ့ဒါလေးနဲ့လှုပ်မှာဖြစ်ပါတယ်ဒါဆိုရင်ဆရာတို့ပေါ့နော် sequence ထိုးလို့ရပြီ sequence မထိုးခင်ပေါ့နော်ဆရာတို့ကအမာလေးနဲ့အခုလိုဖိရမှာပေါ့နော်အမာဆိုတာကဆရာတို့ဒီပေါ့နော်ကြောက်ပြင်လေးရတယ်အခုလိုမျိုးဆရာလိုမျိုးပါလဲဆိုလို့ရှိရင်တိတ်ခုံလေးရတယ်ပေါ့နော်အခုလိုအမာလေးနဲ့အဲ့ဒီဘေးလေးမှာဘာလို့ထားမလဲဆိုရင်ဖိထားမှာဖြစ်ပါတယ်အခုလိုပုံစံလေးဖြစ်ပါတယ်နော်ဒါလေးကတော့ပေါ့နော်ဆရာတို့ဗာလဲဆိုရင် sequence ထိုးဖို့အတွက်ပေါ့နော်ကြိုတင်ပြင်ဆင်ထားရမယ့်ပုံစံလေးဖြစ်ပါတယ်နော်။ခေရဆိုရင်ဒါကိုအားလုံးမရကြလိမ့်မယ်လို့ဆရာအနေနဲ့မျှော်လင့်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ဆိုတော့နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်။